အောင်ဆုံးမင်္ဂလာပါခင်ဗျဒီနေ့မြောက်ပြောကြမယ့်အကြောင်းအရာကတော့ဒီ KIA ရဲ့အနေနဲ့ပေါ့လေဒါဒီပြစ်ဆက်မတွန်းနိုင်ရတယ်ဒါပုံမှန်တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့ဒီနေ့ရဲ့အနေနဲ့သုံးသပ်မြောက်ဖြစ်ပါတယ်ဆိုတော့အားလုံးလည်းသိတဲ့အတိုင်းပေါ့လေလက်ရှိနိုင်ငံရဲ့ရှိရတဲ့နိုင်ငံရဲ့အခြေအနေတွေပေါ့လေဒါဒီလက်နက်ကိုင်လမ်းစဉ်တွေတော်လှန်ရေးလမ်းစဉ်တွေစီးရေးလမ်းစဉ်တွေနဲ့ဖြစ်ရှင်းနေကြတာဖြစ်တဲ့အတွက်ကြောင့်မို့လို့မြန်မာနိုင်ငံမှာရှိတဲ့ဒေသတော်တော်များများမှာအကြမ်းဖက်မှုတွေနဲ့ကြုံတွေ့နေကြရတာဖြစ်ပါတယ်ဆိုတော့ဒီအကြမ်းဖက်လက်နက်ကိုင်အဖွဲ့အစည်းတွေနဲ့လည်းဒီနိုင်ငံမှာရှိရပေါ့လေဒါဒေသဒီပေါ့လေမျိုးတွေကြွားတွေကိုကျူးကျော်တာတွေချင်းချောက်တာတွေလုပ်လာကြတာဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးကျူးကျော်လာတဲ့မျိုးရာတွေတရားမှာကချင်ပြည်နယ်မှာရှိရပေါ့လေဒါမျိုးမျိုးအခြေအနေနဲ့ပတ်သက်ပြီးတော့ဒီနေ့အမြင်မျှဝေသွားမှာဖြစ်ပါတယ်ဆိုတော့ဒီဒါနဲ့ပတ်သက်ပြီးတော့ပေါ့လေပထမဆုံးပြောမယ်ဆိုလို့ရှိရင်ဒါ KIA အဖွဲ့ဆိုတာတော့ဒီဘာသာရေးကိုပေါ့လေအကြောင်းပြပြီးတော့ဒီပေါ်ပေါက်လာတဲ့လက်နက်ကိုင်အဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်ဆိုတော့ဒီပထဝီနိုင်ငံရေးရပေါ့လေဒါ geopolitical ရတာကြည့်မယ်ဆိုလို့ရှိရင်လည်းဒါဒီမြန်မာပြည်နဲ့ပေါ့လေဒါတရုတ်နယ်စပ်မှာရှိရနားမှာရှိရပေါ့လေဒါဒီအဖွဲ့အစည်းတစ်ခုပဲဖြစ်ပါတယ်ဆိုတော့ညာလည်းပဲမြန်မာနိုင်ငံအတွက်ပေါ့လေဒီလိုမျိုးစိတ်ဓာတ်မရှိတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့အပြင်ဒါဒီတရုတ်နဲ့အမေရိကန်ချားမှာလည်းဒါဒီကစားနေတဲ့အဖွဲ့အစည်းတစ်ခုလို့ပြောရမှာဖြစ်ပါတယ်ဆိုတော့နောက်တစ်ချက်ကတော့ဒီ KIA အဖွဲ့နဲ့ပေါ့လေဒီလိုလက်နက်ကိုင်အကျိုးစီးပွားအတွက်ဒါဒီတိုက်ပွဲတွေပို့ဆောင်နေကြတာဖြစ်ပါတယ်ဆိုတော့ဒီအားလုံးလည်းသိတဲ့အတိုင်းပေါ့လေဒါဒီကချင်ပြည်နယ်ဆိုတာတော့ဒီသဘာဝတည်ရန်သတွေဒါအများဆုံးဒါဆွရှိတဲ့ဒီဒေသတစ်ခုလို့ပြောမှာဖြစ်ပါတယ်ဒီကဘာကျော်ကြောက်စိမ့်တွေဒါပရင်းတွေရွှေတွေစသဖြင့်ပေါ့လေဒါလိုမျိုးဒါတည်ရန်သတွေထွက်ရှိတဲ့ဒါဒေသတစ်ခုလို့ဖြစ်ပါတယ်ဆိုတော့ဒါနဲ့ဆက်ဆက်ပြီးတော့ကြည့်ရမယ်ဆိုလို့ရှိရင်ဒါဒီလိုမျိုးဒါအကျိုးစီးပွားအတွက်ပေါ့လေဒါသူတို့နဲ့ဒါလူမျိုးတွေဒီဘာသာတွေဒါကချင်ပြည်နယ်အထူးဒေသတစ်ကိုလည်းဒါဒီကျန်းဖက်ကြီးနဲ့ဒါတိုက်ခိုက်သိမ့်ပိုက်ခဲ့တာဖြစ်တာပေါ့လေတွေ့ရမှာဖြစ်ပါတယ်ဆိုတော့နောက်တစ်ချက်ကတော့ဒီ KIA အဖွဲ့နဲ့ပေါ့လေဒါဒီစီးပွားရေးရပေါ့လေဒါရေးပါတဲ့ဒါပုံမျိုးကိုဒါဒီအလုံးစုံထိန်းချုပ်နိုင်ဖို့အတွက်ဒါဒီ2024ခုနှစ်ဒါဒီဇင်ဘာလ4ရက်နေ့နဲ့စပြီးတော့တိုက်ခိုက်လာခဲ့ကြတာဖြစ်ပါတယ်ဆိုတော့တကယ်တော့ဒီပုံမျိုးဆိုတာကဒီ ARD မြေကန်ဘေးမှာတည်ရှိနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မြန်မာနိုင်ငံအောက်ပိုင်းဒေသကဒါတင်ဘောတွေနဲ့ပြည်တွင်းကုန်သွယ်ရေးတွေကိုဒါလှုပ်နိုင်တဲ့စစ်ကမ်းမျိုးတွေဖြစ်ပါတယ်တရုတ်နေဆက်နဲ့လည်းဒါမိုင်40လောက်ပဲကွာဝေးပြီးတော့ချမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမူဆယ်ကနေတဆင့်ပေါ့လေဒါတရုတ်နိုင်ငံကိုဆက်သွယ်နေတာဖြစ်ပါတယ်မန္တလေးကိုဆိုလို့ရှိရင်ဒါဗမော်မန္တလေးလမ်းနဲ့ဒါသွားနိုင်တာဖြစ်တယ်လို့ဒါကုတ်ခိုင်လာရှိုးကနေတဆင့်လဲဒါဆက်သွယ်သွားလာနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတွင်းကုန်ပို့ကုန်လုပ်ငန်းတွေထွန်းကားတဲ့မျိုးတွေမျိုးလည်းဖြစ်ပါတယ်ဆိုတော့ဒါကြောင့်မို့လို့ဒါ KIA အဖွဲ့နဲ့ဒါဗမော်မျိုးကိုထိန်းချုပ်နိုင်မယ်ဆိုလို့ရှိရင်ဒါဒီတရုတ်မြန်မာဒါကုန်သွယ်လမ်းကြောင်းတစ်ခုလို့ဒါထိန်းချုပ်နိုင်ပြီးတော့ဒါယူဆထားဖို့ရတယ်ဆိုတော့သို့ပေမဲ့လို့ဒါ KIA နဲ့ဒါဗမော်တပ်ဖွဲ့နဲ့ပေါ့လေဒါဒီကချင်ပြည်နယ်တွေကဒါရေးပါတယ်ပေါ့လေဒါဗမော်မျိုးပြည်နေတာကိုဒါဒီထိုးစစ်ဆင်လာတာပေါ့လေဒါတိုက်ခိုက်လာခဲ့တာကဒါဒီအခုအေဗီလာကုန်ဆိုလို့ရှိရင်ဒါ၄လကျော်ဒါ9လတွေကိုရောက်လာပြီလို့ဒါပြောရမှာဖြစ်ပါတယ်ဆိုတော့တစ်ဖက်မှာလည်းဒါဒီတက်မတော်နဲ့ပေါ့လေဒါဒီငလျင်ဘေးရောက်မို့လို့ဒါဒီပြက်ခတ်တိုက်ခိုက်မှုရစရေးဒါကျညာချက်တွေပေါ့လေဒါထုတ်ပြန်ထားတာဖြစ်တယ်ဆိုတော့အဲ့ဒီကျညာချက်တွေကိုဒါအခွင့်ကောင်းယူပြီးတော့ပေါ့လေဒါဒီ KIA ဖွဲ့တဲ့အနေနဲ့ဒါဒီအေဗီလာပေါ့လေဒါ25ရက်စပြီးတော့ကြော့ပြန်ပြီးတော့ထိုးစစ်ဆင်လာခဲ့တာဖြစ်တယ်ဆိုတော့အခုလိုမျိုးဒါဒီဗမော်မျိုးကိုဒါကြော့ပြန်ထိုးစစ်ဆင်လာတဲ့တင်မှာ KIA အဖွဲ့ရဲ့ပြင်ပေါ့လေဒါဒီဗမာ BGF တွေပေါ်ရခတက်တွေဒါ AA တက်တွေလည်းပါတယ်လို့ဒါသိရတယ်ပေါ့ဆိုတော့သူတို့တွေအနေနဲ့ဒါဒီဗမော်မျိုးကိုမတိုက်ခိုက်နိုင်တဲ့ကြောင့်မလို့ဒါဒီခုဒီဗမော်မျိုးတွေမှာရှိရပေါ့လေပြည်သူတွေထိုင်တဲ့ရက်ွက်တွေကိုချွတ်တိုက်တုံးတွေလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတယ်လို့လည်းဒါသိရတယ်ပေါ့နောက်ဆုံးပြောချင်တာကတော့ဒီ KIA အဖွဲ့နဲ့ပေါ့လေဒါအခုလိုမျိုးတိုက်ပွဲတွေပို့ဆောင်နေတာပါဒါသူတို့ရဲ့ဒိုစီဝါအကြောင်းမို့လို့ဒါပို့ဆောင်နေတဲ့တိုက်ပွဲတွေစစ်ပွဲတွေဖြစ်တယ်လို့ဒါပြောရမှာဖြစ်ပါတယ်ဆိုတော့ဒီကြောက်စိမ့်တွေဒါပရင်းတွေအဲ့ဒါမြေရှာဆက်တဲ့ပေါ့လေဒါပြောမျိုးတာဒီတရားစကားတွေဒါအကျိုးစီးပွားအတွက်ဒါဖြစ်ပြီးတော့ဒါပြည်သူလူထုဒါအကျိုးစီးပွားဖြစ်တယ်ပေါ့လေနိုင်ငံအကျိုးစီးပွားတယ်မဟုတ်ဘူးဆိုတော့ပြည်သူလူထုအားလုံးလည်းဒါနားလေသဘောပေါက်တင်တယ်လို့ဒါကျွန်တော်နေမြင်တယ်ပြီးတော့ဒီနိုင်ငံရေးချက်တွေကိုပေါ့လေဒါအကြောင်းပြုဒီနေ့မျိုးချက်တွင်ပြီးတော့သူတို့ရဲ့ဒီခေါင်းဆောင်မဲ့အကျိုးစီးပွားအတွက်ပေါ့လေဒါဒီအခုလိုမျိုးတိုက်ပွဲတွေပေါ်ဆောင်နေတာကဒီမမှန်တဲ့KIA အတွက်ပေါ့လေဒါစစ်ဆက်မတိုးနိုင်ပဲဒါဗမော်တိုက်ပွဲမှာဒါဒီအရင်နေရတာဖြစ်တယ်လို့ကျွန်တော်နေသုံးသပ်မိပါတယ်အားလုံးကိုကျေးဇူး